အားလုံးပဲမင်္ဂလာပါဗျာလာပြည့်မြတ်မှန်အယောင်ခမတွေကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့လေးဆိုင်မြောက်ဆိုင်ခွဲဖြစ်တဲ့လာပြည့်မြတ်မှန်အယောင်ခမကိုဒလားတွန်တေကားလမ်းမကြီးစက်မြေလမ်းမထိတ်မမင်ပိုက်ကလေးဆိုင်ရဲ့မျက်နှာချင်းဆိုင်မှာဆိုင်ခွဲလေးကိုအသစ်ထပ်မှန်ဖွင့်လှစ်ထားတယ်ဗောနော်အဲ့တော့လာပြည့်မြတ်မှန်အယောင်ခမတွေကိုဒလားတွန်တေကားလမ်းမကြီးမှာ3ဆိုင်လှိုင်သားမှာတစ်ဆိုင်4ဆိုင်ဗောနော်အဲ့တော့ဒလားတွန်တေကားလမ်းမကြီးမှာဖွင့်လှစ်ထားတဲ့ဆိုင်3ဆိုင်ထဲမှာအသစ်ဖွင့်ထားတဲ့စက်မြေလမ်းမထိတ်ဒလားတိုဒီကားလမ်းမကြီးမိမိဘိုက်ကလေးဆိုင်ရမယ်နေချင်းဆိုင်ကလာပြီးမြန်မာဆိုင်မှာဆိုရင်ကျွန်တော်တို့ဆိုင်ဖုံးဝင်ခြင်းအမှတ်တရအနေနဲ့20ရက်12လပိုင်း2025နေပြီးတော့30 12လ2025ရက်နေ့အထိအထူး promotion တွေပေးထားတယ်။ဘာတွေလဲဆိုတော့နံပါတ်1ချက်တွားရေးလာရေးအတွက်အခက်အခဲဖြစ်တဲ့ customer တွေကိုလာကြိုခြင်းပြန်ပို့ခြင်းအတွက်ကိုလည်းအခမဲ့စီစဉ်ပေးထားတယ်အိုးဝေတွေနဲ့ပေါ့နော်။နံပါတ်2အချက်ကကျွန်တော်တို့လာပြီးမြန်မာအရောက်ခါမှာမြန်မာမျက်စိပါဝါအခမဲ့စမ်းသပ်စစ်ဆေးခြင်းကိုအခမဲ့စမ်းသပ်စစ်ဆေးပြီးတော့မျက်မှန်လုပ်လို့ရှိရင်ဘလူးကတ်မှန်အလင်းမပေါက်မှန်ပေါ့နော်ဘလူးကတ်မှန်မှန်ဖို့ free ကိုထပ်မှန်ရရှိမှာပေါ့အဲ့တော့လာပြီးမျက်မှန်အယောင်ခမ်းမတွေမှာမျက်စိပါဝါအခမဲ့စမ်းသပ်စစ်ဆေးပြီးတော့လူချင်းမင်းတို့ရဲ့အဖြေထွက်လာတဲ့ power reset ကိုကျွန်တော်တို့လာပြီးမျက်မှန်အယောင်ခမ်းမတွေမှာမျက်မှန် guide တစ်လက်ဝယ်ပြီးတော့မှန်ဖို့ free ရမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့လာပြီးမျက်မှန်အယောင်ခမ်းမတွေမှာတွေးပြထားလာပြီးတော့အပ်ထားတဲ့ customer တွေရဲ့မျက်မှန်လေးတွေပြပေးမယ်ဒါမနေ့ကပေါ့နော်မနေ့ကဆိုရင်ကျွန်တော်တို့22ရက်12လ2025ပေါ့ဒီနေ့23ရက်12လ2025မှာတော့ကျွန်တော်တို့မနေ့ကညပိုင်းကအားပေးထားတဲ့ customer တွေရဲ့မျက်မှန်နဲ့ဒီနေ့မနက်မှာအရေးကြီးပါတယ်ဆိုတဲ့ customer တွေရဲ့မျက်မှန်တွေကိုတွေးပေးတာပေါ့နော်အဲ့တော့ပြပြီဒါကကျွန်တော်တို့လာပြီးမျက်မှန်အယောင်ခမ်းမတွေမှာလာအပ်ထားတဲ့ customer တွေရဲ့မျက်မှန်တွေပေါ့အဲ့တော့ဒီကောင်လေးဆိုရင်ကျွန်တော်တို့ Club Master share ခိုင်းဟိုမှာတိုက်တနီယန်အမျိုးအစားနဲ့ပေါ့နော်ဒီကောင်လေးဆိုရင်ကျွန်တော်တို့လူလက်ပိုင်းလူကြီးပိုင်းလူငယ်ပိုင်းအရွယ်သုံးပါးမျိုးကြိုက်နေတတ်တဲ့ share ခိုင်းဒီဇိုင်းပေါ့နော်ဒီကောင်လေးဆိုရင်တော့ကျွန်တော်တို့ခိုင်းပြောလေးအဲ့တော့လာပြီးမျက်မှန်အယောင်ခမ်းမှာအသက်တာဆုံးနဲ့မျက်မှန်တစ်လက်ကိုဘာချက်ချွေတာပြီးတော့ပြုလုပ်လို့ရပါတယ်တကယ်ဟိုစက်တခအခမဲ့ပြင်ဒီမှာဘာဖြစ်လဲဆိုတော့မျက်မှန်ကိုကိုယ်ပိုင်စက္ကန့်မှာကိုယ်တိုင်တွေးတာဖြစ်တဲ့အတွက်ကြောင့်စက်တခအခမဲ့တွေမှန်ဖို့ free တွေအပြင်ကိုယ်တိုင်တွေးယူခြင်းလာကြိုခြင်းလာပို့ခြင်းတွေကိုစီစဉ်ဆောင်ရွက်ပေးထားတာဖြစ်တဲ့အတွက်လူကြီးမင်းတို့အတွက်မျက်မှန်တစ်လက်ရဲ့ကုန်ကြစိတ်ဘာချက်အများကြီးတက်တာစီတယ်ပေါ့နော်အဲ့တော့မျက်စိမျက်မှန်နဲ့ပတ်သက်ပြီးလိုအပ်တာရှိရင်ကျွန်တော်တို့ဒလားမျိုးလာပြီးမျက်မှန်အယောင်ခမ်းမတွေမှာမျက်စိပါဝါကိုအခမဲ့စမ်းသပ်စစ်ဆေးပြီးတော့လူကြီးမင်းတို့စိတ်ကြိုက်ဂိုင်းမှန်ကိုလာပြီးတော့အားပေးနိုင်ပါတယ်အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ဗီဒီယိုတစ်ပုဒ်ချင်းစီတိုင်းကြည့်ရှုအားပေးကြတဲ့တူတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့တာပြောရှင်မနီရဲ့ကလေးတွေကိုချရတဲ့မိသားစုနဲ့ဖြတ်တန်းရင်